လူတယောက်ကိုမောင်းဘူးလားမောင်းဘူးကမ္မတကောင်လေးပြီးလိုက်ဒီကောင်မဒီ kwa စီအတွက်ပဲ3ဒီကောင်မလေးပညာရေးအတွက်ပဲ3စိတ်တလို3မမိုးနဲ့စကားပြောတော့မမိုးကသူ့အဖေစေယုံတင်တဲ့စေယုံနေအလွားရေကဟိုကနဲ့ဟိုကအဖေနဲ့တကူတူနေရပေါ့နော်အဲ့လိုအဖေဆိုရဲစကလုံးကြရနေတော့နည်းနည်းတော့အဲ့လိုဆို့ဆို့တက်လာမျိုးပေါ့နော်မျက်ရည်ကဝဲတက်လာမျိုးတော့အဲ့လိုမျိုးဘုကတော့အသားတော့မကျသေးဘူးပေါ့ဟိုအဲ့လိုမျိုးပေါ့ travel ဖြစ်တာပေါ့နော်အဖေဆုံးခဲ့တဲ့ဈေးရုံဆိုရင်အဲ့ဒီဈေးရုံရှေ့ကနေဖြတ်သွားရင်အဲ့လိုပြောမလဲဟာတော်တာကြီးပြီးရင်ဆုံးခဲ့တဲ့အလွာရယ်ဆုံးခဲ့တဲ့အခန်းရယ်ကို့အိမ်နမက်ရယ်ကို့နေတဲ့အလွာရယ်အဲ့လိုတသားတဲ့ကြရတဲ့အချိန်မှာထရမပြောရမှာပေါ့နော်မင်္ဂလာပါဟုတ်ကဲ့ပါမဆာလေးကတော့ညရဲ့ဒီပေါ့နော်ရုပ်ရှင်မင်းသမီးညရဲ့ဒီဆိုတဲ့ character နဲ့ပေါ့နော်ဟုတ်ကဲ့ဒီကားထဲမှာပါဝင်သေးဆောင်ထားပါရရှင်ဟာဦးမကြတော့ရမုံအေးပေါ့နော်အဲဒီယူတာမမီတာစုကနေပောက်ဖွားတဲ့အဲကလေးမလေးပေါ့စိတ်တလို့တော့ตุ๋นยาลีก็ขั่นจิตุ๋นยาลีโกนะลีโกมาตะมี้ยูจาคว้ายโตสะบะยิงเหตะมี้โกาวะดิพ้าเดะซะตะมี้วะตุ๋นมากောက်ยูมีมะหอบอันติโอตะง่วยง่วยเนะหลองย่ายนี่เมဘလောက်ထိပင်မန်းလဲဆိုတော့ဟိုခုနကတော့ပေါ့နော်မဆာလေးတို့ပြောသလိုပဲဒီကားမရိုက်ခင်တည်းကဒါပေါ့နော်တကယ်ကားရိုက်သလိုပဲလေ့ကျင့်မှုတွေလုပ်ခဲ့ကြတယ်နောက်ပြီးတော့လဲဇညွန်းကိုအထက်ထက်ခါခါပေါ့နော်မဆာလေးကတော့ဖတ်တယ်ဖတ်ပြီးတော့ဘလောက်ထိပင်မန်းခံလဲဆိုမနေ့ဖက်ဆိုရင်ရှူတင်ကကိုဝိုင်းက7နာရီဒေါင်းနဲ့ထိုးတာနဲ့ဆရိုက်ချင်တယ်လို့ပြောတယ်အဲ့တော့မဆာလေးတို့အစောကြီးပဲမိတ်ကပ်ထားလင်းရတယ်9နာရီခွဲ6နာရီဒါပေမဲ့အိမ်ပြန်ရောက်တဲ့အချိန်ကျတော့လဲ9နာရီ10နာရီဖြစ်နေပေါ့နော်အဲ့တော့ပြန်ရောက်တာနဲ့ရေမိုးချိုးထမင်းစားပြီးရတယ်တခါဇညွန့်ကိုဖတ်တယ်မနေ့ပြန်ချရင်ဘယ်ခန်းနေမှာကိုဘလို့ item တွေလုံမလဲပေါ့နော်ဟိုကိုကအမှုပညာတဘာတော့ရှိရမှန်းတယ်ဒါပေမဲ့ဒီကားအတွက်ကိုပေါ့နော်စိတ်လှုပ်ရှားတယ်နောက်ပြီးတော့လေကိုရဲ့ character အသက်ဆန်းလေးဖြစ်မှာဖြစ်တဲ့အတွက်ပေါ့နော်တခါမှမလုပ်ဘူးတဲ့ဇက်ရုပ်ဖြစ်တယ်ဒါကြောင့်မလို့အမဆာလေးတို့အဲ့လောက်ထိကိုပေါ့နော်ကြိုးကြိုးဆဆနဲ့လုပ်ခဲ့ကြပါရဲ့ရှင်ဟုတ်အခုရိုက်နေတဲ့ emotion dance စကားနဲ့ anti နှုတ်ထွက်ခြင်းအမုန်းဘက်ကနစ်နာတဲ့ငွေချေကို NTT မှာရောပေးထားတယ်။ရိုက်ခွင်းပေါ်ရောက်မှဇညွန့်တဆင်းချင်းပေးဖက်နေတာဘာသဘောလဲ။ငါ့ကိုတမယွင့်။ငါပြင်းလို့အလဲလာတာမဟုတ်ဘူး။အပေးယူလာလို့တာ။ကွာရှင်းပေးစီချင်။လို့ရင်းကဒါပဲ။နစ်ပြန်တော့။ငါပြန်လဲနစ်လင်ရနစ်စီကိုပြန်လာမှာမဟုတ်တော့တာ။ဟောဟောရကနမစားလေးပြောသလိုပဲပေါ့နော်ဟောရလေအဲဒီ preparation နေနဲ့ဇညွန်းနေဖတ်ကြရတယ်အဲ character မှာဥမာဆိုပါဆိုနှစ်ယောက်မစားလေးနဲ့တွေ့ရမယ့် scene နေဆိုရင်တန်မိုအမြင့်ဆုံး scene နေဆိုရင်လည်းတကယ်ကို scene တိုင်း scene တိုင်းမှာပဲတန်မိုအမြင့်ဆုံး scene မှာမဟုတ်ဘူးဟို character နဲ့အဝင်ဝင်ကြဖြစ်အောင်ဟောတသားရဖြစ်အောင်အဲဒီ preparation 14ရက်လောက်ပေါ့နော်ဟိုဘယ်လိုပြောမလဲကြောင်းတက်သလိုပဲမနေ့ကနေအဲအဲ့လိုထမင်းစားချိန် break ပြီးပြန် run အဲအဲ့လိုမျိုးလေးပေါ့နော်အဲ့ဒါကြောင့်မလို့လဲ character တသားရကြတော့ပေါ့နော်မစလေးဆိုလဲအဲဒီမြရဲ့ဒီနေရာနေဆိုလဲအရန်ပြဖြစ်တယ်လို့ရမုံအေးကိုလဲအဲဝုံအောင်မမြင်ပဲရမုံအေးလို့မြင်သွားတာပေါ့နော်အာအားလုံးဟို team တစ်ခုလုံးဒီပတ်ဝန်းကျင်စားထားလို့ပါဟုတ်ပါတယ်ဟိုစကားတကားကောင်းတယ်ဆိုတာမျိုးကတဦးတယောက်တည်းကောင်းလို့မရပါဘူးဒါ team တစ်ခုလုံးပေါ့နော်ပါဝင်တဲ့တယောက်ဆောင်အခုဆိုရင်ဒီကားထဲမှာဆိုရင်အာပါဝင်တဲ့တယောက်ဆောင်အစ်တစ်ကလေးနှစ်ယောက်ကိုပေါ့နော်ဟုတ်ကဲ့မိုးပွင့်ဖြူနဲ့နောက်ပြီးတော့နောက်တစ်ယောက်ကဘယ်သူပါလဲချိုမရီတန်နော်ချိုမရီတန်ကိုဟောက်ပွဲထုတ်ထားပါတယ်သူတို့ဆိုလဲဒီကလေးနှစ်ယောက်ဆိုလဲသူတို့စူးစမ်းထားကြတယ်ပေါ့နော်အဲ့တော့သူတို့ကိုလဲခြေစူးတင်တယ်ဘာလို့လဲဆိုတော့အကြီးကြီးကောင်းတာတယ်မဟုတ်ဘူးပေါ့နော်သူတို့ငယ်လေးတွေလဲဘာပဲဖြစ်ဖြစ်လိုက်နိုင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်သူတို့ character တွေဆိုလို့ရှိရင်ဟိုကတော့ဟိုလိုတဲ့နှောင်းဆိုရင်တယုတ်မဆောင်ရတဲ့ character မျိုးပေါ့နော်အဲဘယ်လိုပြောမလဲသူတို့တွေတော်တယ်အဲတကယ်ဟိုဘယ်လိုပြောမလဲဟိုအငယ်ဆိုပေမဲ့လဲဟိုညီမတို့အစပြီးလုံတော့ကသူလောက်တော့မကောင်းဘူးပေါ့နော်ဒါအမှန်တမ်းပြောရညာတယောက်ဆောင်တော့ဆိုလဲအဲဒီညီမလေးတွေလောက်တော့မကောင်းခဲ့ပေါ့နော်ဒီညီမလေးတော်တော်လေးတော်ကြပါတယ်ဟုတ်တယ်ဒီကားမှာအများကြီးတရားမင်းသမီးပဲ
စလဲစုံသုံးပိုင်းလူလဲတယ်သူမလဲဘူးဟုတ်ကဲ့မင်းမိနှစ်ယောက်လေမိုးရေကိုတဲ့ခင်ဝမနဲ့သူ့ပိုင်းနဲ့သူလဲဝါရင်ခိစားရတော့မလဲဘူးဘာလို့လဲဆိုတော့အစကနေအဆုံးပါတာဟုတ်အဲ့တော့ဘယ်လိုပြောရမလဲအရန်လဲပင်ပန်းနဲ့ဒီကားကိုရိုက်ရတာအရန်ပျော်လဲပျော်တယ်အဲ့လိုမျိုးလှုပ်ဆောင်ချက်ရှိရကားတစ်ခုမှပါဝင်ခွင့်ရတဲ့အတွက်ပျော်လဲပျော်တယ်အရန်လဲပင်ပန်းနဲ့ရန်ပင်ပန်းနဲ့ဆိုတာစိတ်တရောလူတွေရောပင်ပန်းတာပေါ့နော်စိတ်ကောလူကောဘာလို့လဲဆိုတော့ဒီထဲမှာအဲ့တဘာဝကြအောင်လဲပေါ့နော်လှုပ်ရတာဟုတ်လှုပ်ရတဲ့ခါကျတော့ဒီလောက်ဆိုးလာပြိသက်ကြည့်ရင်သိမှာပါနော်ဟာခင်ဗျားတို့တော့ဆိုးနိုင်လားပေါ့မြင်တွေ့ရမှာပါအဲ့ဒါကြောင့်ဘာလို့ဆိုဟိုဟိုတော့မသိဘူးဘာလို့ဆိုမဆက်လေးကြတော့ဒီစင်းစင်းတိုင်းအပီဆုတ်တိုင်းရောစင်းနေတိုင်းမှာရောပြီးတော့ဒီပေါ့နော်အဲမဆက်လေးကအများဆုံးပါတယ်သူပေါ့နောက်တစ်ခုကကာရက်တာ changes လုပ်ရတဲ့အချိန်မှာတော်တော်လေး pressure များတယ်ဟိုအုံစင်းရောက်ပြီဆိုလို့ရှိရင်ခန္ဓာကိုယ် body changes ကစာလုပ်ရတယ် body transform ပြအောင်လို့နောက်ဇမင်းတွေပါရှင်းရတယ်သူများရင်ဖြစ်တဲ့မင်းဟိုတော့စားနေဆိုမစားဘူးမဆက်လေးစားပါအောင်ဆိုမစားဘူး detox တော့ရတယ်ခန္ဓာကိုယ်ပေါ့နော် body transform အတွက်ကိုသူအများကြီးအားဆုံးအားဆိုင်ထားတာပေါ့နော်ဟုတ်အော်ဝင်းဝါနဲ့အခန်းမှာဆိုရင်မဆာလေးကသပင်ကတမျိုးပေါ့နော်။နောက်မိုးနဲ့အပိုင်းလဲကြလဲကြမဆာလေးသပင်မှာကာလာပါချိန်လိုက်ရတာပေါ့နော်။သပင်ညှက်ပြီးတော့ကာလာပါချိန်လိုက်ရတာအဲ့လောက်ထိလုပ်တယ်။နောက် body weight ဆိုရင်လည်းမဆာလေးအဆောင်အဝါဆိုရင်ဟိုလောက်18ပေါင်လောက်ချခဲ့ရတယ်အဲ့ကားရိုက်တော့ကလေ။ဟုတ်ဟုတ်။အော်ခန်းဆိုင်ချက်ဆိုတာဟိုဘယ်ရမလဲ။အဖေနဲ့ပတ်သက်ပြီးတော့ဟိုနုသေးတာပေါ့နော်။ဒါပေမဲ့အချိန်ကာလကြာသည်ဖြစ်စဉ်ကြာသည်ဖြစ်စဉ်မိဘနှစ်ပါးမှာဟိုနှစ်ပါးလုံးရှိစေချင်တာဒါသာသမီးရဲ့ဆန္ဒပေါ့နော်ဒါပေမဲ့ဟိုမရှိတော့ဘူးဆိုတော့ဟိုတတိယလွတ်ဆွတ်တာကတော့ဟိုအမြဲတမ်းရှိတစ်သလုံးတတိယတော့မှာမဆာလေးဆိုဘယ်နဲ့လုံလဲဖေရောမေရောမရှိတော့ဘူးအဲ့ဒါဆိုအမြဲတမ်းအမြဲတမ်းတော့တတိယနာပေါ့နော်မိခင်ဟိုမိဘတွေကဟင်းကောင်းစားရဲ့ဒါသမီးကိုတတိယတယ်လို့ဒါသမီးတွေကလည်းကိုစူးစမ်းအားထုတ်မှုကောင်းတာရှိရခါကျရင်ကိုမိဘကိုရှိစေချင်ကြတာပေါ့နော်ညှိစေချင်ကြတာလीညှိစေချင်ကြတာပေါ့နော်အဲ့လိုဆိုတော့ဟိုမမိုးပြောသွားတဲ့အချိန်မှာတကယ်ဟိုကို့ဖေတန်းမိတတိယသွားတယ်ဘာလို့ဆိုတော့မမိုးနဲ့စကားပြောတော့မမိုးကသူ့အဖေဆေးရုံတင်တဲ့ဆေးရုံနေအလွှာတွေကဟိုကနဲ့ဟိုကအဖေနဲ့တကူတူနေရပေါ့နော်ဟိုကဆိုလို့ရှိရင်ပိုဆိုးတာအဖေဆုံးခဲ့တဲ့အခန်းဆိုရင်ဟိုကတော့အိမ်နမက်ကွက်တီပေါ့အဲ့လိုဆိုတော့အဖေကလည်းဆေးရုံတင်ပြီးတော့ဒီနေ့လိုတင်နောက်နေ့ဆုံးဆိုတော့အရန်ဟိုထွက်သွားရမ်းမြန်ဆန်းနေနှုတ်တော်မှာဟိုလိုမျိုးမဆက်သွားတဲ့အခြေအနေမျိုးဆိုတော့အဲ့လိုအဖေဆိုတဲ့စကားလုံးကြားနေတော့နည်းနည်းတော့အဲ့လိုစိုးစိုးတက်လာမျိုးပေါ့နော်မျက်ရည်ကဝဲတက်လာမျိုးတော့အဲ့လိုမျိုးဟိုကတော့အသားတော့မကျသေးဘူးပေါ့အဲ့လိုတခုခုတိုက်ဆိုင်တာတွေဥမာဆိုပါဆိုတော့ဆိုလူငယ်ဆိုရင်တကလေးလူဆောင်လို့ဟိုဝိုင်တောက်တာရှိမယ်ဘာတောက်တာရှိမယ်ဆိုရင်အဖေကမကြိုက်ဘူးဆိုတာသိရင်အဲ့လိုတတိယဝါးမျိုးအဲ့လိုတိုက်ဆိုင်မှုတွေရှိတယ်အဲ့လိုတတိယဝါးမျိုးဟိုဟိုကို့ဖေကရှူတင်လိုက်ပို့ခဲ့တာမျိုးဆိုရင်အဲ့လိုအော်ဟိုကိုကိုတိုင်းတယောက်တည်းဥမာဆိုပါဆိုဒီပွဲတက်မယ်ပြီးရင်ရှူတင်သွားမယ်ဟေ့ဆိုရင်ကိုကိုတယောက်တည်းကားမောင်းရတာမျိုးဆိုရင်ဖေကိုတတိယသွားတာမျိုးပေါ့နော်အဲ့လိုမျိုးဟိုကောင်းတဲ့ချိန်ရောဆိုးတဲ့ချိန်ရောအမြင်တတိယနေတာမျိုးပေါ့နော်ဒါမဲ့ဒီကာရိုက်တာကကြတော့အဖေကိုအရန်မုန်းတဲ့ကာရိုက်တာပေါ့ဒါမဲ့ရောင်းမြန်ပေါ့ဟိုအဲ့လိုမျိုးပေါ့ travel ဖြစ်တာပေါ့နော်အဖေဆုံးခဲ့တဲ့ဈေးရုံဆိုအဲ့ဈေးရုံရှိရနေဖြတ်သွားရင်အလိုပြောမလဲဟာဒေါက်တာကြီးပြီးရင်ဆုံးခဲ့တဲ့အလွာရယ်ဆုံးခဲ့တဲ့အခန်းရယ်ကို့အိမ်နမက်ရယ်ကို့နေတဲ့အလွာရယ်အဲ့လိုတတားတဲ့ကြရတဲ့အချိန်မှာ travel ပြောရမှာပေါ့နော်ဒါကတော့လှုပ်ဝက်ချက်တလန်းနဲ့မှာကြတော့လှုပ်ဝက်ချက်ပေါ့နော်ဒါမဲ့မမွားကြတော့ဘယ်လိုပြောမလဲစီနီယာအမလိုပဲအများနဲ့နှွေးထွေးတယ်အဲ့လိုမျိုးဟိုကို့ကိုတွေးလိုက်လို့ရှိရင်လည်းနှွေးနှွေးထွေးထွေးရှိရဲ့အဲစီနီယာအမဆိုလည်းမမားပါဘူးဟုတ်အဲဟွာပေါ့နော်မိုးနဲ့ကအားလုံးအဆင်ပြေပါတယ်ဘာလို့လဲဆိုတော့သူကကြည့်ရင်တော့သူကအနေအေးတဲ့အတွက်ပေါ့နော်ဒီတိုင်းလေးတီတီလေးနေရပေါ့နော်သူကဒါပေမဲ့ကိုယ့်ရဲ့အဲ့လိုမျိုးပေါ့နော်ညီကောင်မောင်မတွေဒီအမှုပညာညီကောင်မောင်မတွေနဲ့ချရင်အဲ့လိုမျိုးနွနွထွထွရှိပါတယ်နွနွထွထွဆက်ဆံတဲ့အတွက်ဒါပေမဲ့သူကပြောတယ်ဟောမနော်မနဲ့သမီးနဲ့ဒီတဲမှာနော်အရန်မုန်းတာနော်သမီးကိုလာကြီးမပြနဲ့အမိုးကအမြဲတမ်းပြောတယ်ပေါ့နော်အဲ့တော့ဟိုရှူတင်ပေါ်မှာဆိုရင်တော့တိတ်စကားမပြောဘူးနောက်ရှူတင်လုံးဝပြီးသွားပြီဆိုမှပဲအဲ့လိုမျိုးပေါ့နော်စကားပြောကြတယ်ဟုတ်ပြန်လည်ချစ်ကြတာအပြန်လည်ချစ်ကြတာအရင်ချစ်ကြတာဒီကားထဲမှာလားဟုတ်တယ်ဟိုဘယ်လိုပြောရမလဲဒါတွေကအကုန်လုံးကလေဟို
တယုတ်ဆောင်နေတယ်ပေါ့နော်တယုတ်ဆောင်တာကိုပြီးပြင်ချင်ကြတယ်လေအကုန်လုံးတကယ်လောက်ကြတာလေအကုန်လုံးအမဆိုလည်းနောက်ကအဲဝင်းဝါဆိုလည်းပူကြီးထွက်သွားတာပေါ့နော်အမခံရတဲ့အခန်းဆိုလည်းအမလည်းအဲ့လိုပဲဟာရှူတင်တောင်ခဏနားပြီးတော့အမဆိုဒီနှစ်ဖူးထိတ်ဆိုတော့ဟိုဆိုရဲအလုံးကြီးတက်လာတော့အမရေခဲတွေကပ်ပြီးတော့လေအကြာကြီးပဲအဲ့ဒီရောင်ကြတာကိုစောင့်ရတယ်စောင့်ပြီးတော့မှပြန်ရိုက်ရတာပေါ့နော်အဲ့လိုမျိုးတွေပေါ့နော်တကယ်လောက်ကြတာပါအော်ပရိသတ်တွေလည်းအားရချိန်နဲ့လိမ့်မယ်လို့ထင်ပါတယ်ကြည်ကြပါလို့နော်ဒါကြောင့်မလို့အမုန်းဆိုတဲ့ဇာကားလေးကိုကြည့်ရှုပေးကြပါမဆာလေးတို့တကယ်ကိုအမှုပညာတွေရှိသမျှပေါ့နော်တက်စွမ်းသမျှအစွမ်းကုန်ကြိုးစားအထောက်ထားကြပါတယ်လို့ဟုတ်ဟိုဘုန်းကတော့မဟာကနေပြီးတော့ထုတ်လုပ်ရိုက်ကူးတာပေါ့နော်အဲဒါကြောင့်မလို့ဘုန်းကတော့လည်းအကောင်းဆုံးကြိုးစားထားတယ်အဟို production ဘက်ကနေလည်းဒီဇာကားကိုမခိုမကပ်ပဲနဲ့အကောင်းဆုံး produce လုပ်ထားတယ်အဲဒါကြောင့်ပရိသတ်တွေအနေနဲ့လည်းဘုန်းကတော့ရဲ့ကြိုးစားအထောက်မှုကိုအတိအမှတ်ပြုတဲ့အနေနဲ့မဟာကနေပြီးတော့ပဲဒီမဟာရဲ့ official platform ကနေပြီးတော့ကြီးစုအားပေးပြီးတော့ဘုန်းကတော့ရဲ့အမုန်းဇလန်တွဲကိုအားပေးဝေဖန်တုံ့တက်ပေးပါလို့ဒီနေ့ကနေပြီးတော့တိုက်တွန်းပြီးတော့တောင်းဆိုချင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်မဆာလေးလည်းအဲ့လိုပါပဲเนาะဒီမဆာလေးတို့ချစ်တဲ့ပရိသတ်တွေအားလုံးတစ်ခုတောင်းဆိုချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီပေါ့เนาะထုတ်လုပ်တဲ့နေရာမှာလည်းမခုမကပ်ပဲနဲ့တိတိချာချာကိုပေါ့เนาะရိုက်ကူးရေးမှာပေါ့เนาะလိုလေသေးမရှိအောင်ထုတ်လုပ်ထားတဲ့အတွေ့အဲ့တော့မဆာလေးတို့ဆက်ပြီးတော့ပေါ့เนาะဒီလောကမှာဟိုဆက်ပြီးတော့ရှောက်ဖို့ဇာကားကောင်းတွေအများကြီးထွက်လာဖို့ဆိုရင်ပေါ့เนาะအခုမဟာပေါ့เนาะ original ပေါ့เนาะ platform ကနေပြီးတော့ကြည့်ပေးကြပါလို့ပြောချင်ပါတယ်ရှင်